အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်အသေးရစရာကောင်းလာတယ်သူမရဲ့အသွင်သားဖြူဖြူလေးတွေကိုတမင်ဖော်ထားပြီးလေ့ကျင့်ခန်းလုပ်ပြလိုက်တယ်မြတင်သားလေးရဲ့ဗီဒီယိုဖိုင်လေးအကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးမောင်အောင်ရင်ဆိုရနဲ့ DJ ဆိုင်းဆိုပြီးပရိသတ်တွေစားနောက်နေကြသူတယောက်ပေါ့ခင်ဗျာသူဟာအောင်မြင်တဲ့အမှုပညာရှင်တယောက်ကနေ DJ လောကတွေဝင်ရောက်လာခဲ့တဲ့သူတယောက်ပဲဖြစ်ပါတယ်ဒါကြောင့်လဲသူကိုပရိသတ်တွေကဝေဖန်ပြောဆိုခံနေရတာပေါ့နော်ဘလောက်ပဲဝေခံနေရပြီမဲ့သူတို့အမြင်အားပေးနေတဲ့ချစ်သူလေးကရှိနေပါတယ်သူတို့အသွေးလေးရဲ့ပုံရိပ်တွေဗီဒီယိုလေးတွေဟာဆိုရင်လေလူမှုကွန်ရက်မှာအမြဲတွေ့ရမှာပါ။ကောင်းမလေးကလည်းသူမကိုဝေဖန်သူတွေကိုအမြဲတုံ့ပြန်ပြီးလှနေအောင်နေတဲ့သူတယောက်ပေါ့ခင်ဗျာ။ဂျင်းလေးတေချာစော်ပြီးခန္ဓာကိုယ်ကိုအမြဲထိမ့်သိမ့်တဲ့သူတယောက်လည်းဖြစ်ပါတယ်။ဒါကြောင့်လေအသက်သာကြီးပေမဲ့ခန္ဓာကိုယ်အလှတွေကမပြည့်စုံပဲရှိနေပါတယ်။ခုဆိုရင်လေဂျင်းကိုစူးစမ်းဆောင်နေတဲ့ဗီဒီယိုလေးတင်ထားတာပေါ့ခင်ဗျာ။ချွေးတွေထွက်နေသည့်တိုင်စူးစမ်းနေတဲ့သူမရဲ့ဗီဒီယိုလေးကိုပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။